အဲ့ဒီအခန်းကတမင်တို့က throw ဖို့အတွက်ရိုက်တယ်လို့တောင်ဖြစ်နေတာကျွန်တော်တို့ကလေအဲ့ဆိုအဲ့ဒီဇက်ကအဲ့ဇက်ဝင်ခန်းကြောင့်ဒီဇက်ကြီးတစ်ခုလုံးကကမောက်ကမဖြစ်သွားတာဆိုတော့လေကမောက်ကမဆိုတာဒီအဲ့ဇက်ဝင်ခန်းကြောင့်ဒီဇက်ရဲ့အချို့အကွက်ကြီးကဟိုပါဘောပူလောင်သွားစေတယ်ပေါ့နော်ဆိုတော့အဲ့ဇက်ဝင်ခန်းကလည်းအရေးကြီးတယ်တက်လျာအကြောက်တယ်အတတေးလေးနဲ့ထိုးပေးတော့ဆရာအမေအော်အမေမလို့ရုပ်ရှင်ရဲ့ကျွန်တော်ရှက်ဖို့အချိန်မရှိတာကျွန်တော်တို့မှလေ။ဘာလို့ဆိုတော့ဒီ career လေးကိုကျွန်တော်ဘယ်လိုဝင်အောင်လုပ်ရမလဲ။ကိုကပဲမှားမလား၊သူကပဲမှားမလား။အကိုသူတို့လိုချင်တဲ့ပုံစံနောက်ပြီးတော့ဟိုပါပေါ့။ဟိုသူတို့လည်းဘယ်လိုပြောရမလဲဆိုတော့တရုတ်ဆောင်ကိုရဲ့ CV နဲ့လောလောရတဲ့ခါကျတော့သူတို့မှသူတို့မိုင်တခုခုများပေါ့နော်စိတ်ကွက်မလားဆိုတော့စိတ်ကံကမူအဲ့လိုမျိုးလိုဘလောက်ပဲရှိမြင်တဲ့တူပါလေ။ဟိုရှက်တဲ့စိတ်တော့ကျွန်တော်ရှက်တဲ့စိတ်ကကြော်လွန်သွားပြီကျွန်တော်တို့ရှက်တဲ့စိတ်တော့မရှိတော့။အဓိကတော့ဟိုပါပေါ့နော်ဒီကားလေးရဲ့နောင်ဇကာရဲ့ရည်ရွယ်ချက်ပေါ့နော်ရည်ရွယ်ချက်ကတော့အဓိကမင်းကပါလဲဆိုတော့ဒီအိမ်တော်ကြီးဖောက်ပြန်ခြင်းရဲ့နောက်မှာဖြစ်ပေါ်လာတဲ့ဆိုးကျိုးတွေအဲ့ဆိုးကျိုးတွေကိုကျွန်တော်တို့အသိပြီးတော့မှအိမ်တော်ကြီးဖောက်ပြန်ခြင်းရဲ့စိတ်ပေါ့နော်မရှိတော့အောင်ဟိုရိုက်ကူးထားတဲ့ဇလန်းမျိုးじゃんကိုကအမီးမပါပဲတောက်နေရလားတစ်တစ်ပါလုပ်ပြရမလဲအမီးမရှိတော့လေကို့မိန်းမကိုပဲမြည်ရတော့မှာဟော့ကိုကိုဟုတ်ကဲ့ပါဒီနေ့ကတော့ premium show လေးပေါ့နော်ဆိုတော့ဒီအချိန်ဒီကိုရောက်လာတဲ့အတွက်လည်းရန်လည်းဟိုစိတ်ထဲမှာကျဉ်းတတ်ပြီးပါတယ်ဒီကားလေးရိုက်တဲ့အချိန်တုန်းကလည်းဒီလိုနည်းမျိုးကိုလည်းကျွန်တော်တို့မျှော်လင့်ခဲ့ရတာပေါ့နော်ဆိုတော့ဘလို့ဖြစ်ဖြစ်ချီချူအားပေးတဲ့ပရိသတ်ကျဉ်းတတ်မဲ့ကားလေးလို့မြင်ပါတယ်ဟုတ်ကဲ့ဟိုဟာဝမ်းသာတာပေါ့ဝမ်းသာတယ်နောက်ပြီးတော့ဒီအခြေအနေမှာပေါ့နော်ဒီလောက်ထိပေါ့ဟိုစိတ်ဝင်စားနေရှိကြတယ်နောက်ပြီးတော့ဟိုဇက်ကဟိုအိမ်တော်ကြီးဇက်ကနော်ဟာဒီကျွန်တော်တို့ဟိုရိုက်ထားတဲ့အတွေ့အဆက်လေးတွေကလည်းမတူဘူးနောက်ပြီးတော့ကျွန်တော်နဲ့ပတ်သက်ပြီးတော့လည်းပို့ပြီးတော့ကျွန်တော်ပြည်သက်တဲ့အနေနဲ့ကလည်းဒီလိုကားမျိုးအန်ရယ်များတဲ့ကားပေါ့နော်အဲဒီကားမျိုးရိုက်ထားကြတယ်သူတို့လည်းစိတ်ဝင်စားရှိကြတယ်လို့ကျွန်တော်မြင်တယ်ပေါ့အဓိကတော့ဒီဇက်ကလေးကတော့အာကျွန်တော်တို့ဒီရုပ်ရှင်တကားလုံးကြည့်တဲ့အချိန်မှာတော့ပို့ပြီးတော့ဒီဇက်လန်းရဲ့အနှစ်သာရကိုပို့ပြီးတော့တွေ့မြင်ရမှာပေါ့ဟုတ်ကဲ့ပါဒါကျွန်တော်တို့လူပညာရှင်နိုင်လူပညာလုပ်တဲ့လူတိုင်းအားဒါဒီလိုမျိုးတီဇာလေးတွေထွက်တဲ့အချိန်မှာကိုယ်လည်းပရိသတ်နဲ့တူရင်ကုန်ပြီတယ်ပေါ့ဆိုတော့အဲ့ဒီအတွက်လည်းဒီတီဇာလေးတွေ dialogue တွေအပေါ်မှာပရိသတ်တွေဝိုင်းပြီးတော့အားပေးကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်အရင်လည်းဝမ်းသာမိပါတယ်ဟိုပေါ့ဒီဇက်ကဟိုအစ်စ်ကြီးမဟုတ်ဘူးပေါ့နော်ဇကလုံးနေရတော့ဇကဟောင်းနေတယ်တော့မတူဘူးဆိုတော့ဟိုဟာဒီဘက်ခင်းနဲ့ပရိသတ်နားထောင်တဲ့အချိန်မှာလည်းဒီဘက်ခင်းပရိသတ်လည်းခံစားလို့ရအောင်ဆိုပြီးတော့မှကျွန်တော်တို့ကဟိုဇညွန့်တွေကိုဆရာလွင်မင်းတို့ကတေချာလေးအဲအကြောင်းမလို့လေဒီလိုဇကလုံးတွေထွက်လာရလို့မြင်ပါတယ်ဗျအဲ့ဒီအခန်းကကျွန်တော်တို့ဟာတော်တော်အချိန်ပေးရတယ်အချိန်ပေးရဆိုလိုက်တင်နေလဲတေချာလောက်ရတယ်ဒီနိပညာပိုင်းကတော့ဟိုဟာရက်ကူးမှုပိုင်းကတော့အချိန်ပေးရတယ်ပေါ့နော်ကျွန်တော်တို့ကတော့pre-production လုပ်ထားတော့အများကြီးတော့အခက်အခဲမရှိပါဘူး။ဒါနဲ့သူထိုးလေးကြရတယ်ပေါ့။ဘယ်လိုလဲပြောချက်။အဲ့ဒီအခန်းကတမင်တို့က throw ဖို့အတွက်ရိုက်တယ်လို့တောင်ဖြစ်နေတာကျွန်တော်တို့ကလေ။ဒါဆိုအဲ့ဒီဇက်ကအဲ့ဇက်ဝင်ခန်းကြောင့်ဒီဇက်ကြီးတစ်ခုလုံးကကမောက်ကမဖြစ်သွားတာဆိုတော့လေ။ကမောက်ကမဆိုတာဒီအဲ့ဇက်ဝင်ခန်းကြောင့်ဒီဇက်ရဲ့အချို့အကွက်ကြီးကဟိုပါပေါ့ပူလောင်သွားစေတယ်ပေါ့နော်ဆိုတော့အဲ့ဇက်ဝင်ခန်းကလည်းအရေးကြီးတယ်အဲ့တော့မူရင်းမှာလည်းအဲ့ဇက်ဝင်ခန်းကတော်တော်လေးကောင်းတဲ့အခါကြတော့လေအဲ့ဟာကိုပဲကျွန်တော်တို့ကအတက်နိုင်ဆုံးပေါ့နော်ကျွန်တော်တို့အကောင်းဆုံးဖြစ်အောင်စကလုံးတွေအစပေါ့နော်ကျွန်တော်တို့ကဟိုဒီဘက်ခင်းနဲ့ပို့ပြီးတော့အဝင်ငွေကြဖြစ်အောင်တေချာလေးလုပ်ထားတာပေါ့အဲ့လိုမျိုးတွေတော်တော်မရှိပါဘူးဘာလို့ဆိုတော့ဟိုဒီကာရက်တာတဲကိုပေါ့နော်ကျွန်တော်တို့ကဟိုအမှန်တော့ရုပ်ရှင်ရဲ့ကျွန်တော်ရှက်ဖို့အချိန်မရှိတာကျွန်တော်တို့မှလေဘာလို့ဆိုတော့ဒီကာရက်တာတဲကိုကျွန်တော်ဘယ်လိုဝင်အောင်လုပ်ရမလဲကိုကပဲမှားမလားသူကပဲမှားမလားအကူသူတို့လိုချင်တဲ့ပုံစံနောက်ပြီးတော့ဟိုပါပေါ့ဟိုသူတို့လည်းဘယ်လိုပြောရမလဲဆိုတော့တရုတ်ဆောင်ကိုရဲ့စီဗီယာနဲ့လောလောရတဲ့ခါကျတော့သူတို့မှသူတို့မိုင်တခုခုများပေါ့နော်စိတ်ကွက်မလားဆိုတော့စိတ်ကံကမူအဲ့လိုမျိုးလိုဘလောက်ပဲရှိမြင်တဲ့တူပါတယ်ဟိုရှက်တဲ့စိတ်တော့ကျွန်တော်ရှက်တဲ့စိတ်ကကြော်လွန်သွားပြီကျွန်တော်တို့ရှက်တဲ့စိတ်တော့မရှိတော့အေးပေါ့ဘာဆိုရုပ်ရှင်ရဲ့ယတပေါ့နော်ကျွန်တော်တို့ကယတပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့တော့ကျွန်တော်တို့ကဒီအကျိုးအပြစ်တွေကိုကျွန်တော်ပြချင်တဲ့ခါကျတော့ကျွန်တော်တို့ကအိမ်တော်ကြီးရဲ့
အိမ်ဆောင်ရေးဖောက်ပြန်ခြင်းမှာဘယ်လိုခေါ်မလဲဆိုတော့တတိယကစိတ်ကံစားမှုတွေကိုကျွန်တော်ပြတဲ့အချိန်မှာတော့ကျွန်တော်တို့အဲ့လိုမျိုးအမှောင် dev site တွေပါတာပေါ့အဲ့ဒါပြီးတော့မှကျွန်တော်တို့ကအာဒီဆိုးကျိုးတွေကဘယ်လောက်ဒီအရှိမနောက်မှာဘယ်လောက်ဒီဆိုးကျိုးတွေဖြစ်စီတယ်ဆိုတဲ့ဟာကိုကျွန်တော်ပြခြင်းတဲ့အခါကျတော့အရှိမတော့ဒီလိုမျိုးပရိသတ်ပေါ့နော်ဟိုမတူညီနိုင်တဲ့ခံစားမှုတွေနောက်ပြီးတော့အဲ့လိုမျိုးအိမ်ဆောင်ရေးဖောက်ပြန်ခြင်းရဲ့အဲဟိုဆိုးကျိုးတွေပေါ့နောက်ပြီးအိမ်ဆောင်ရေးဖောက်ပြန်ခြင်းရဲ့ဟို reaction တွေပြောင်းပြင်းရတာပေါ့အဲ့လိုမျိုးပဲသဘောထားဒီကတော့ဟိုပါပေါ့နော်ဒီကားလေးရဲ့နှောင်ဇက်ကားရဲ့ဟိုရည်ရွယ်ချက်ပေါ့နော်ရည်ရွယ်ချက်ကတော့အဓိက main ကပါလဲဆိုတော့ဒီအိမ်တော်ကြီးဖောက်ပြန်ခြင်းရဲ့နောက်မှာဖြစ်ပေါ်လာတဲ့ဆိုးကျိုးတွေအဲ့ဆိုးကျိုးတွေကိုကျွန်တော်တို့အသိပြီးတော့မှအိမ်တော်ကြီးဖောက်ပြန်ခြင်းရဲ့စိတ်ပေါ့နော်မရှိတော့အောင်ဟိုရိုက်ကူးထားတဲ့ဇလန်းမျိုးစားတကယ်တမ်းဆိုရင်တော့အိမ်တော်ကြီးဖောက်ပြန်တဲ့အကြောင်းအရာကိုမှကျွန်တော်တို့ကအိမ်တော်ကြီးဖောက်ပြန်ခြင်းရဲ့စိတ်ကိုတွန်းအားပေးတဲ့ဇာကားမျိုးမဟုတ်ဘူးအဓိကတော့အိမ်တော်ကြီးဖောက်ပြန်ခြင်းရဲ့စိတ်ကိုကျွန်တော်တို့ကထိန်းချုပ်နိုင်ဖို့အသည့်တစ်ခုဝင်ပြီးတော့မှအိမ်တော်ကြီးဖောက်ပြန်ခြင်းရဲ့စိတ်တွေမရှိလာနိုင်အောင်ပေါ့နော်ကျွန်တော်တို့ကဒီအဆိုးအပြစ်ကိုပြတဲ့ဇလန်းပေါ့ဆိုတော့ဒါကတော့တကားလုံးကြည့်ရင်တော့ဒါမြင်နိုင်မှာပါဆိုတော့အဲ့ဒီအတွက်တော့ကျွန်တော်တို့ရုပ်ရှင်ဇာကားတကားလုံးကြည့်ဖို့လိုအပ်တယ်လို့တွေ့ပါတယ်ပါးစားချက်ကတော့ကျွန်တော်တို့ကဟိုပါပေါ့ဟိုပါဇဲရဲ့ဟိုဇလန်းမျိုးစားပဲတူတာပါဒါပေမဲ့ကျွန်တော်တို့ကဆဲရဲ့ရည်ချက်တွေလည်းမတူဘူးနောက်ပြီးတော့ဆဲရဲ့ twist တွေကလည်းတော်တော်လေးကွဲပါတယ်ဟုတ်အဓိကတော့ဒီကားမှာတခြားကြည့်လို့ရှိရင်ကျွန်တော်တို့ feeling မပါဘူးပေါ့ဟိုကျွန်တော်ချီမှာကြတော့ကျွန်တော်တို့က feeling ပါတယ်လေ feeling ကကိုလိုဖြစ်နေတာပေါ့ဟိုတိတိရဲ့နဲ့ဖြစ်နေတာဒီမှာကြတော့သူကဘယ်လိုခေါ်မလဲဆိုတော့ဒီဟိုစိတ်ခံစားမှုရဲ့နောက်မှာဟိုဖြစ်ပေါ်လာတဲ့ဖြစ်ပေါ်မှုအပေါ်မှာမှမူတည်ပြီးတော့မှကျွန်တော်တို့ကဒီဇက်လန်းကိုတိဆောက်ထားတာဖြစ်တဲ့အခါကြတော့အရင်ဟိုစက်ကြီးဟိုပြိသက်မျောလင့်ထားတဲ့အရာပြိသက်တိထားတဲ့အရာမျိုးထက်အများကြီးကြော်လွန်ပြီးတော့ကျွန်တော်တို့ရိုက်ထားတာပေါ့ဒီကားလေးရတော့ဟိုစိတ်လှုပ်ရှားမှုရှိလားဆိုတော့စစောကျွန်တော်ပြောခဲ့တဲ့လိုပေါ့နော်ရည်ရွယ်ချက်လေးပေါ့အဲ့ရည်ရွယ်ချက်လေးကိုကျွန်တော်ကကြိုက်တယ်အဲဒီကားကိုကြည့်ရဲ့အစိုးအဆိုးကျိုးတွေပေါ့လေဆိုးကျိုးတွေကိုဟိုခံစားရတဲ့အခါကျတော့အဲ့ဆိုးကျိုးတွေဟိုမဖြစ်ပေါ်အောင်ဒီကားကနေပြီးတော့အများကြီးတားဆီးပေးနိုင်တယ်လို့ကျွန်တော်မြင်ပါတယ်ဗျရုပ်ရှင်ကနေပြီးတော့နော်ဟုတ်ရုပ်ရှင်ကနေတဆင့်ပေါ့ဟုတ်အဲ့ဒါတော့မသိနိုင်ဘူးလေကျွန်တော်။ဘယ်လိုလဲ။ဖိုက်တဲ့ပြောင်းနေတယ်တုံးသက်တယ်ဆိုတော့ဘောလေးဖြစ်နေတယ်ပေါ့။အော်တုံးသက်မဲ့ဆိုရင်တော့ဟိုပါပေါ့။အိမ်တော်ရဲ့ဖောက်ပြန်မှုဆိုတာကတော့တကယ်လည်းရှိတယ်လေ။ရှိလို့လည်းဒီလိုဇာလန်းမျိုးတွေဖြစ်လာတာပေါ့နော်။ဆိုတော့အဲ့ဖောက်ပြန်မှုတွေကိုပဲကျွန်တော်တို့ကဒီကြည့်ရှုတဲ့အချိန်မှာမှဩဖောက်ပြန်ခြင်းနဲ့စိတ်မရှိအောင်ပေါ့နော်။အဲ့လိုမျိုးရုပ်ရှင်ရတယ်အဲ့လိုမျိုးရသားကိုပြန်ပြီးတော့ပေးစေပေးတယ်ပေါ့။အဓိကတော့ကျွန်တော်တို့ပညာပေးစေတဲ့ဇာလန်းမျိုး။ရုပ်ရှင်နဲ့တော့အဲ့လိုကွန်ပဲလုံးလို့တော့မရပါဘူးပေါ့အပြင် live ကတော့အပြင် live ပါဘူး။ဘာသာအသက်ရွယ်လည်းလူတစ်ခုမှဒီလိုမျိုးခန္ဓာကိုယ်မျက်နှာကိုနည်းနည်းလေးထိမ့်သိမ်းရမယ့်နေသားမျိုးပေါ့နော်။အဲအဲ့လိုမျိုးထိမ့်သိမ်းတဲ့သဘောပေါ့။အဲ့ဒါတော့ပြိသက်ပြင်ပဲရှိမှာပေါ့။အများကြီးတော့လည်းမပြောင်းလဲပါဘူး။ဒီဟာလေးတစ်ခုပဲ try ကြည့်တာလေ။ဒီဟာလေး ဟုတ်တယ်။ကျွန်တော်အများကြီးလည်းမပြောင်းလဲနေဘူးလေ။